မင်္ဂလာပါခင်ဗျာမွန်လန်းမြန်မာပေါ့ကတ်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်2022ခုနှစ်စက်တင်ဘာလ28ရက်နေ့ဒီကနေ့ကျွန်တော်တို့တင်ဆက်မယ့်အစီအစဉ်မှာတော့ပရိသတ်တွေစိတ်ဝင်စားပွဲမွန်ပြည်နယ်သတင်းပြည်တွင်းသတင်းတွေနဲ့အာဆီယံသတင်းသတင်းပေးပို့ချက်တွေအပြင်ကြည်သူတွေတည်ထားတဲ့နေ့စဉ်ကုန်စည်နှုန်းသတင်းတချို့ကိုအစီအစဉ်ပထမပိုင်းမှာရွေးချယ်ပြီးတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်ဒါအပြင်ဆေးဘေးဒုက္ခသည်တွေကြောင့်ကိုဗစ်လက္ခဏာနဲ့ဖျားနာသူတွေများလာတဲ့ဆိုတဲ့သတင်းပေးပို့ချက်ကိုလည်းတင်ဆက်ပေးပါဦးမယ်ဒီနေ့စီစဉ်မှုကတော့ကျွန်တော်ခန့်မှန်းသူကတောင်ယူတင်ဆက်ပေးတော့မှာဖြစ်ပြီးကျွန်တော်နဲ့အတူမိအိုင်ဘလကသတင်းတွေကိုကူညီဖတ်ကြားပေးတော့မှာပါနားဆင်ကြတဲ့ပရိသတ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သားပါရစေကျွန်မမိအိုင်ဘလကကိုခန့်မှန်းသူနဲ့အတူကူညီတင်ဆက်ပေးတော့မှာပါမြန်မာပြည်မှာကိုဗစ်ကပ်ရောဂါအပြင်စစ်တပ်အာဏာရယူပြီးတဲ့နောက်ပိုင်းသွာလာခွင့်ကန့်သတ်ချက်တွေလမ်းခရီးမလုံခြုံမှုတွေဖြစ်ပြီးပြည်တွင်းပြည်ပကအလဲပတ်ခရီးသွားဧည့်သည်တွေမရှိသလောက်ဖြစ်လာပါဗါးဒါကြောင့်သူတို့ရဲ့ဝယ်လိုအားကိုမှီခိုအားထားရတဲ့ရိုးရလက်မှုလုပ်ငန်းနဲ့အတက်မွေးဝမ်းကြောင်းရသူတွေအခက်ခဲဖြစ်လာနေပါဗါးခရီးသွားတွေစိတ်ဝင်စားခဲ့တဲ့မွန်ပြည်နယ်ချောင်းစုံမြို့နယ်ရွာလွတ်နယ်မူတုံးရွာကကြောက်တင်မုံလုပ်ငန်းနဲ့စေးတံလုပ်ငန်းတွေဟာအခုတော့လာလေတဲ့သူတွေမရှိတော့လို့ရက်တီဖို့ခက်ခဲနေတယ်လို့ကြောက်တင်မုံလုပ်ငန်းရှင်တဦးကပြောပါဗါးစစ်တပ်အာဏာမရယူခင်မှာပြည်တွင်းပြည်ပခရီးသွားတွေလာတာကြောင့်ဝင်ငွေရရှိနေတဲ့အတွက်လုပ်ငန်းအဆင်ပြေခဲ့ပြီးအခုအချိန်ဒီမှာတော့ကွာခြားသွားပြီလို့သူကဆက်ပြောပါဗျ။ငကိုကလေးကလောက်ကင်သူနဲပါလာတဲ့ရိုးရလက်မှုလုပ်ငန်းတွေဟာကိုဗစ်ကပ်ရောဂါနဲ့စစ်တပ်အာဏာရယူမှုတွေကြောင့်နှစ်နှစ်ကျော်ကြာရပ်တန့်ထားလိုက်ရတဲ့အတွက်ရှေ့ဆက်ပြီးရပ်တည်သွားဖို့မျှော်လင့်ချက်တွေပျောက်ကွယ်နေပြီလို့ဆိုပါတယ်။စစ်တပ်အာဏာရယူပြီးနောက်ပိုင်းဖြစ်လာတဲ့ပြည်တွင်းစစ်ကြောင်းအမေရိကန်ပြည်ထောင်ဥရောပနဲ့နိုင်ငံတော်တော်များများကသူတို့နိုင်ငံသားတွေမြန်မာပြည်ခီးသွားမှာကိုအထူးသတိပေးထားပါဗျ။ကရင်ပြည်နယ်ကြိုင်အင်းစိတ်ကြီးမြို့နယ်ဖျားတောင်စုဒေတာမှာအခြေချထားတဲ့စစ်တပ်ရဲ့ဖျားတောင်စခန်းကို KNLA ပူးပေါင်းတပ်တွေကဒီနေ့မနက်9နာရီခွဲမှာတိုင်ပိုက်လိုက်တယ်လို့ကရင်ပူးပေါင်းတပ်ဖွဲ့တရဲရင်းမြစ်ကနေသိရပါတယ်။အဲ့ဒီတိုက်ပွဲနဲ့ပတ်သက်ပြီးနှစ်ဖက်သက်တွေထိခိုက်ကြဆောင်မှုအခြေအနေအသေးစိတ်ကိုတော့လက်တလောမသိရသေးပါဘူး။မနေ့ကလည်းမြဝတီဝေါ်လေးလမ်းကျော်ရှိဘာကြားဖျားကုံကို KNLA, KNDO, PDF ပူးပေါင်းတပ်ဖွဲ့ကတိုင်းပိုက်နိုင်ခဲ့ပြီးဖျားကုံမှာအခြေချသက်ဆွဲထားနိုင်ခဲ့တယ်လို့ဒေါင်နီစုံစည်းပြိုင်ဝေါ်လေးလမ်းကျောင်းတွေကို KNLA ပူးပေါင်းတပ်တွေကပိတ်ဆို့ထားနိုင်ခဲ့ပါတယ်။လက်ရှိအချိန်ထိနာဆကကောင်စီဘက်ကတော့အဲ့ဒီတိုက်ပွဲတွေနဲ့ပတ်သက်ပြီးတစုံတရာထောက်ပြလာတာမရှိသေးပါဘူး။ရုပ်မြင်တန်ကြားလိုင်းတွေမှာထုံလင်းပြသနေတဲ့ရုပ်ရှင်ဇာတ်ကဇလံတွဲနိုင်ငံသားဇာတ်ကဇလံတွဲတွေကိုဗီဒီယိုစင်စာစီစစ်ခွင့်ပြုချက်ရယူပြီးမှပြသကြဖို့ပြန်ကြားရေးဒုဝန်ကြီးကရုပ်တံကုမ္ပဏီတွေကိုပြောကြားလိုက်ပါတယ်။ရန်ကုန်မြို့ဗဟန်းမြို့နယ်ကုတ်ကိုင်းရိတ်တလန်းကရုပ်ရှင်မြင့်တင်ရေးဌာနခွဲမှာတနေ့ကပြန်ကြားရေးဒုဝန်ကြီးဦးရဲတင့်နဲ့ရုပ်တံလွှင့်ကုမ္ပဏီတွေကတာဝန်ရှိသူတွေစင်စာကိစ္စနဲ့ပတ်သက်လို့တွေ့ဆုံညှိနှိုင်းရမှာပြောဆိုခဲ့တယ်လို့ပြန်ကြားရေးကသတင်းထုတ်ပြန်ထားပါတယ်။မြန်မာရုပ်မြင်သံကြားနဲ့ပူးပေါင်းဆောင်ရွက်နေတဲ့ရုပ်မြင်သံကြားထုတ်လွှင့်နေသူတွေအနေနဲ့ရုပ်ရှင်ဇာတ်ကားကြီးတွေနဲ့ဗီဒီယိုဇာတ်ကားကြီးတွေကိုစင်စာခွင့်ပြုချက်ရယူပြီးမှပြသကြပေမဲ့ပြည်တွင်းပြည်ပဇာတ်လမ်းတွေတွေနဲ့နိုင်ငံခြားဇာတ်လမ်းတွေတွေကိုမြန်မာစာနဲ့တို့မြန်မာစကားပြောအတန်ထက်ပြလာတဲ့ကိုစင်စာစီစီအဖွဲ့ကိုမတင်ပဲမိမိတို့ကိုယ်တိုင်စီစစ်တာဝန်ယူမှုနဲ့ပြသနေတယ်လို့ဆိုပါတယ်ဇာတ်လမ်းတွေတွေဟာအခုလက်ရှိအချိန်မှာမပြတင်တာတွေပါနေတာတွေ့လာရတာကြောင့်အခုကစပြီးဇလန်တွဲတွေကိုစင်စာခွင့်ပြုချက်ရယူပြီးမှပြသကြဖို့ပြန်ကြားရေးဒုဝန်ကြီးဦးရဲတင်ကပြောဆိုထားပါတယ်။ရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်ပြီးခဲ့တဲ့ဩဂတ်လကစတင်ပြီးအိုးအိမ်ဆုတ်ခွာတန်းရှောင်ရသူအရေအတွက်ဟာ9000နီးပါးအထိရှိလာပြီးလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယူ UNOCHA ကထုတ်ပြန်ပါတယ်။
လက်တော်စစ်တပ်နဲ့ရခိုင်တပ်မတော်တို့အကြားတိုက်ပွဲတွေပြင်းထန်လာပြီးမြို့နယ်အများအပြားမှာလက်နက်ကြီးပစ်ခတ်မှုတွေအရက်သားပိုင်အိုးအိမ်ပျက်စီးမှုတွေအသွားအလာကတ်တက်မှုတွေနဲ့ဖမ်းဆီးမှုတွေဖြစ်ပေါ်နေတာဖြစ်ပြီးပြီးခဲ့တဲ့ရက်ပိုင်းကလက်နက်ကြီးပစ်ခတ်မှုနဲ့စစ်တပ်ဝေရောက်မှုတွေကြောင့်ဘူးဒီတောင်မြို့နယ်အတွင်းလူ300လောက်ဟာသူတို့အနေထားရကျေးရွာကနေနေရက်ဆော့ခွာထွက်ပြေးတန်းရှောင်ခဲ့ကြရတယ်လို့ဆိုပါတယ်ဒါအပြင်စစ်တပ်ဟာရခိုင်ပြည်နယ်ကမြို့နယ်6မြို့နယ်အတွင်းအကူအညီပေးရေးလုပ်ငန်းတွေရပ်ဆိုင်ထားဖို့လူသားချင်းစာနာမှုဆိုင်ရာဖွဲ့စည်းတွေကိုပြီးခဲ့တဲ့စက်တင်ဘာလအလယ်ကစပြီးညွှန်ကြားထားတယ်လို့ UNOCHA ကပြောထားပါတယ်နိုင်ငံတော်မှလည်းစစ်တပ်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာကြောင့်ပဋိပက္ခဖြစ်ပွားရသေးတာတွေကအရက်သားပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်အကာအကွယ်ရရှိရေးကိုကြီးမားစွာချိန်ချုပ်နေစေဖြစ်ပါတယ်တော်မြင့်လာတဲ့စစ်စေးရေးကိတ်တွေနဲ့လမ်းပိတ်ဆို့မှုတွေအပါအဝင်လူအများသွားလာမှုတွေနဲ့လူသားချင်းစာနာမှုဆိုင်ရာလုပ်ငန်းဆောင်ရွက်မှုတွေကိုထပ်တိုးကက်တက်တာတွေကြောင့်ပြည်နယ်တော်ဝန်ရှိရွှေ့ပြောင်းအခြေချပြည်သူတွေနဲ့ထိခိုက်ခံစားရသူတွေအတွက်လူမှုဘဝအခက်အခဲတွေပိုမိုတိုးပွားလာနေတယ်လို့လည်းကုလသမဂ္ဂထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ထိုင်းနိုင်ငံအနောက်မြောက်ပိုင်းကန်ချနာပူရီခရိုင်ထဲမှာဒီကနေ့မနက်တရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသား95ယောက်ဖမ်းခံရတယ်လို့ကန်ချနာပူရီဒေသရင်းသတင်းတွေမှာဖော်ပြထားပါတယ်။နယ်မြေထဲမှာတရားမဝင်ဝင်ရောက်မှုတွေရှိမယ်ဆိုတဲ့အကြောင်းကြိုတင်သတင်းရထားချက်အရစစ်တပ်ရဲအုပ်ချုပ်ရေးကျန်းမာရေးနဲ့ရဲကြီးလုံခြုံရေးတပ်ဖွဲ့တွေဟာနေဆက်တစ်ချက်မှာစောင့်ကြပ်စစ်ဆေးနေကြတာဖြစ်ပြီးဒီကိစ္စမနက်စောစောမှာတော့ကချနာပူရီနဲ့ထောင်ဖာဘူးမြို့နယ်နှစ်ခုတည်းကနေရာနှစ်ခုမှာတရားမဝင်မြန်မာ95ယောက်ကိုဖမ်းဆီးရမိခဲ့တာလို့ဆိုပါရယ်စစ်ဆေးချက်အရသူတို့တွေဟာမြန်မာပြည်မော်လမြိုင်ရန်ကုန်ပဲခူးနဲ့ရခိုင်ဒေသကလာကြတာဖြစ်ပြီးထိုင်းနိုင်ငံစမုတ်စခွန်းလက်ရောင်ကချနာပူရီနဲ့ဘန်ကောက်မှာအလုတ်သွားလုပ်ဖို့ပွဲစားကိုတူဘတ်တောင်းခွဲကနေ3000အထိပေးခဲ့ရတယ်လို့ဆိုပါရယ်တာဝန်ရှိသူတွေကသူတို့ကိုကိုဗစ် -19 ကာကွယ်ရေးအရာအပူချိန်တိုင်းတာပြီးလာဝကဥတွေနဲ့အရေးယူဖို့ကန်ချနာပူရီရဲစခန်းကိုပို့ဆောင်ထားတယ်လို့သိရပါရယ်ဆက်လက်ပြီးတော့ပြည်သူတွေသိထားတဲ့နေ့စဉ်ကုန်စည်လုံးသတင်းတချို့ကိုမော်လမြိုင်ကုန်စည်တန်းကအချက်လက်တွေကိုအခြေခံပြီးကျွန်တော်ခန့်မှန်းသူကတင်ဆက်ပေးပါဦးမယ်ဒီကနေ့ထိုင်းနဲ့မြန်မာငွေလဲတုန်းကတော့ထိုင်းဘတ်81ဝယ်ဈေးရှိပြီးရောင်းဈေးကတော့86ရှိပါတယ်ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ3050ရှိပြီးရောင်းဈေးကတော့3130မှာရှိပါတယ်ရွှေဈေးနှုန်းကတော့မီလင်း16ပဲဒီကြက်သားကိုရန်ကုန်ရွှေသိန်းဒီကနေ့ဈေးကမှာ19,400ရှိနေပြီးအပြင်ပေါင်းဈေး26,000ဝန်းကျင်မှာရှိနေပါတယ်73စီဈေးတွေကတော့ဒီဇယ်တစ်လီတာကို2590ကျပ်အော်ဒေ92တလီတာကို2155ကျပ်နဲ့95တလီတာကို2235ကျပ်အထိရှိနေပါတယ်။စားစည်းနှုန်းကတော့အကောင်းစားပေါ်ဆံမွေ108ပေါင်အမြင့်ဆုံးကို66500ကျပ်အလဲလက်တန်းဆံမျိုးစားပေါ်ကျွဲသစ်108ပေါင်အနေဆုံးကို9300ကျပ်နဲ့အင်မတာဆံတွေကတော့108ပေါင်အနေဆုံးကို4300ကျပ်နဲ့အမြင့်ဆုံးကို4800ကျပ်အထိရှိနေပါတယ်။အခုတင်ဆက်ပေးသွားကြတာကစက်တင်ဘာလ28ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ပြည်နယ်သတင်းပြည်တွင်းသတင်းနဲ့အာဆီယံသတင်းတွေအပြင်တနိဒာစီစည်းငွေစည်းနဲ့ကုန်စည်နှုန်းတွေကိုတင်ဆက်ပေးသွားကြတာပါဆက်လက်ပြီးတော့ဆေးဘေးဒုက္ခသည်တွေကြားကိုဗစ်လက္ခဏာနဲ့ဖျားနာသူတွေများလာတဲ့ဆိုတဲ့သတင်းပေးပို့ချက်ကိုတော်တာကတင်ဆက်ပေးပါရှမ်းပြည်နယ်နဲ့ကယားပြည်နယ်နယ်ခြားတိုက်ပွဲတွေကနေဘေးလွယာပြေရှောင်နေရတဲ့သူတွေကြားကူးစက်မြန်တဲ့ဗီဇပြောင်းကိုဗစ်ရောဂါလက္ခဏာလို့ယူဆရတဲ့ရောဂါတွေခံစားနေရပြီးဖျားနာချောင်းဆိုးနေကြတယ်လို့ကျန်းမာရေးကုသပေးနေသူတွေနဲ့စစ်ဘေးဒုက္ခသည်တွေကိုကူညီပေးနေသူတွေကပြောပါတယ်ဖျားနာသူတွေကိုကိုဗစ်ရောဂါဟောင်းမဟောင်းအားလုံးမစစ်ဆေးနိုင်တဲ့အပြင်ဆေးဝါးတွေလည်းမလုံလောက်ဘူးလို့ပြောပါတယ်တရားစီစဉ်လုံးပြည့်တဲ့နဲ့ဒီနေ့ကမှအစနိုင်ဆုံးတော့ပြည့်စုံပြီဘောနော်ဒါမဲ့မလုံးမလောက်ဘောမှာစတီဒီနေ့ပြီးတာဘောနော်ဒီလိုဆောင်တဲ့နဲ့ပတ်သက်ပြီးရှိရှိစီအရင်ဒီမှာမှလည်းခင်ချင်းချင်းဘောကမြန်မာရှင်နဲ့စင်းဝင်မရတော့လေရဒီတော့ကူလာဦးမေခိုးလာတော့တမန်ပြတာတော့လည်းဒိနေနာလေနာလည်းစီးတယ်အသက်ရှင်လည်းကြပဲဆောင်းလည်းဆိုးတယ်ကိုလည်းပူပဲဖဲခေါင်ရှစ်ချမ်းမှာစစ်ပေးတန်းရှောင်နေတဲ့
Yodu yoda the town joshibi, editega, Lu ye tombo napon laha, piana nijara lo, kamamare. Sipye tension ya dureja, piana duga, mialabi, sewa alone la mushida doa, sewa re, miabi, bewe niara lo, suare. Dabian piana durego, gobe home house sebo, gruya rula mushibulo, suare. Pirella bindu in lenekai tabori, piponide, pecon shipetama, toye la ye kakane, bounjim yu yodu male, sewari welumia, allusion doziga, babuda rimiada, sewane, gobis sede griari, a kakari pinijabare. Yeshima soyan sea gown delu, do not use yamaga, a kulupiovare. Who depends on the selecting message, you know, we let the sheet govilekana, who we don't need some out of honor, who's a mia, a chira di lekana, let do any hitter, the mafia mineco vido in the dama besu yar bono, set him up, we let on him, Nabatika see, Nabanika akulu muka, so shabu bono, be that I let the go up, when he goes to let him be, and to see me to suit him up, say ya, sana ya, she ya, and me she get her, do not let it take her out of the man, she didn't. Sipe to Kadaruha, Belu Yama, Yayi Moga, De Tobi, Luamiane, Supion Nitan Yadamo, Tayan de Yau, Agua with Kutabi, Kakwa, Napo, Mopina, Bulu, Suare. Dazo Ted Kuma, Tayaka, Piana Yi, Agolo, Gusa Toramu, Tuyadelo, Sishanduria, Jamaye, Kuni, Safshop, Binide, Dunapus Yamaga, Biovare. A latu Gayabine, Timoso, Mune, Shichanga, Sishandorom Yamagale. Gobin Lakanane, Cousins and Yoga Muri Kanzani Abbey, Piana Nida Ajao, Sipe de Durigo, Gunyene to Uga Biobare. Shang Jatama Rapana Murim Jacanachibo, Tuki, Shila by the Augustla, and the Sabra Marku, Chetuan, Piana Nidombe, Tukara Lakanarako Villa, Sura, Tuya Ponzangara, Yankovitra, Natura, one or two dollars, Yasamari, Sisimian Gia, Duro Sidaga. Matrabu, Achim Tabulu, Biorabono, Dime, the Lunaria, Lecanari, the Domina Pin and Adile, Jamara, Chansu, Aro, Ayata, Matura, Sabachivale, Alamu, Govilakana, Sidu, the Lady Chintio, Chine, Dombe, have the Sakaku logo, Pinida, you get a lot longer solution, Alupinida, the Abidia, Bidwe ome eme topye kolong niya du dirwe a cheng jya la da ne miya dokka keke miu zong ne yin saan jong dui niya bi. Alu shen duya le ma shi dilao ne ba la re lu. Sipi dokka de ru gu gu nyi ne du duya piyo ba de. Adika alu aso a gu nyi ga ro si wane san na ye ka lu le gu nyi sao xiao ne du duya piyo cha ba de. ကျမတို့ရေမော်လဲမြန်မာပေါ့ကက်အစီအစဉ်ဒီမှာတင်ပြီးဆုံးပါပြီ။နားဆင်ကြတဲ့ရေဒီယိုအားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။